ตัวเจ๊ๆอีเนาะตัวผู้วินผู้ดาวขันได้อย่างนี้မျိုးသမီးတွေอ่ะဆိုလို့ရှင်သူကဘယ်တော့ဈေးရောက်ကောင်းဆိုပြီးတော့သူအဆောင်အရာပေါ့เนาะအစီရင်တစ်ခုကိုဘုန်းကြီးတစ်ပါးစီမှာသွားပြီးတော့သူပွားလုပ်တယ်အဲ့ဘုန်းကြီးကသူ့ကိုပိုင်းမှာပေါ့เนาะအင်ထိုးပေးလိုက်တယ်အဆောင်အင်းပေါ့เนาะဈေးရောက်ကောင်းဆိုပြီးတော့အဆောင်အင်းထိုးပေးလိုက်တယ်အဲ့ဒီအင်းကိုထိုးလိုက်တဲ့နောက်ပိုင်းကစပြီးတော့ Hello ပဲ မင်္ဂလာပါ ဒီ ညမှာ တော့ ကျွန်တော်ရဲ့ မိတ်ဆွေတွေ အတွက် ပေါ့ เนาะ ကျွန်တော် တင်ဆက် ပေး သွားမှာ ကတော့ အရင် စိတ် ဝင်စား စရာ ကောင်း တယ် ဗျာ ဒီ PM အကြောင်း အရာ လေး ရလဲ ပေါ့ เนาะ အခု မြင်တွေ့ ရ တဲ့ ဒီ မိ ကလေး ရ ဆိုလို့ ရှိရင် သူ က ဈေး ရောင်း ကောင်း နေ ပေါ့ เนาะ သူ က ဈေး သက် တရား ဈေး ရောင်း ကောင်း နေ တဲ့ အတွက် ကြောင့် မလို့ အဆောင် သွား လုပ် တယ် ပေါ့ เนาะ ဘုံကြီး တပါး စီ မှာ အဲ့ဒီ အဆောင် လုပ် ကာ က နေ ပြီး တာ မှာ သူ့ ကို ပေါ့ เนาะ အဲ့ အဆောင် မှာ အကက် ပါလာ လဲ မကောင်း ဆိုးွား တွေ က သူ့ ကို ပြန် လဲ ပြီး တော့ ဒုက္ခ ပေး တဲ့ PM အကြောင်း အရာ လေး ကို ကျွန်တော် ဒီ ည တင်ဆက် ပေး သွားမှာ ပဲ ဖြစ် ပါ တယ် ခင်ဗျာ โอเค ဒါ ကို မဟုတ် ဘလား ဘလို ကိုင် တွေ ဖြေ ရှင်း မလဲ ဆိုတာ ကို တော့ အခု ပဲ စတင် ပြီး တော့ ကျွန်တော် တို့ စီဇန် တွေ ကို ကြည့် လိုက် ရအောင် เนาะ အခုပေါ့เนาะဒီကမာလေးကိုပြောလာပေါ့เนาะဘုရားဘယ်လိုစပြီးတော့တဲ့ဖြစ်တယ်ပေါ့เนาะဝင်ပုကတ္တာလေးဘုရားဘယ်လိုစတင်ပြီးတော့ဖြစ်ခဲ့တယ်လို့မိလဲခံမှာတော့ကမာလေးကပြောလာပေါ့เนาะသူကဈေးသက်တရားဖြစ်တယ်ဈေးသက်တရားဖြစ်တာကြောင့်မလို့သူဈေးရန်ရောင်းကောင်းခြင်းတယ်ပေါ့เนาะရောင်းကောင်းခြင်းတော့သူများနေလဲပြောတယ်ပေါ့เนาะဘုန်းကြီးတပါးရှိတယ်အဲ့ဘုန်းကြီးကအဆောင်လေးဝင်လုတ်ပြီးလာရန်ကော
ြောရတယ်ပေါ့နော်ဒါပေမဲ့နောက်ပိုင်းမှာလည်းသူ့ယောက်ျားလည်းဒီလိုမျိုးအဆောင်အင်းနေပိုင်းထိုးတာဝါသနာပါလာတယ်ပေါ့နော်ပါတော့သူကိုယ်တိုင်လည်းထိုးတယ်တဲ့ပြီးတော့ကျွန်မလည်းအဲ့ဒီဖုန်းရှင်မှာသွားပြီးတော့ထိုးတယ်ပေါ့နော်အဆောင်အင်းနေပေါ့နော်အဲ့ဖုန်းကြီးကဗမာတွေထိုးပေးတယ်ဆိုတော့ရင်ဘတ်နဲ့ဒီကြောတွေမှာပေါ့နော်အဆောင်တွေထိုးပေးတယ်ပေါ့နော်သူကွာလောက်တဲ့အဆောင်ကတော့ပေါ့နော်ဒီဘာလဲဆိုတော့ဒီဈေးရောင်းကောင်းဖို့အတွက်သွားလုပ်တဲ့အဆောင်ပေါ့နော်ထိုင်းနိုင်ငံမှာတော့အဲ့လာကြီးကျေပြတ်ပါလေနော်အဲ့ဒီအဆောင်သွားလုပ်တယ်တဲ့အဲ့အဲ့ဒီကလုပ်ပြီးတဲ့နောက်ပိုင်းမှာပေါ့နော်ဟိုဈေးရောင်းကောင်းတာမကောင်းတာတော့မသိဘူးပေါ့နော်လင်များတွေခဏခဏယန်နေဖြစ်တယ်ပေါ့နော်နောက်ဆုံးမှဘလို့ဖြစ်လာလဲဆိုလင်များတွေကွဲတဲ့အထိကိုဖြစ်သွားတယ်ပေါ့နော်လင်များတွေအဆင်မပြေပေါ့နော်ကွဲတဲ့အထိဖြစ်လာတယ်စကားလေးထင်းနေဆိုတာလည်းယန်နေဖြစ်ပေါ့နော်အကြီးကျယ်နောက်ဆုံးမှအခုဆိုလို့ရှိရင်လင်များတွေကွဲနေပြီပေါ့နော်အဲ့လိုမျိုးဖြစ်သွားတယ်တဲ့ပြီးတော့ဒီအိမ်မက်တွေဆိုရင်လည်းပေါ့နော်တစီတရဲကိုလာပြီးတော့အိမ်မက်တွေမှာမတင်းကျင်တာမျိုးတွေပေါ့နော်အိမ်မက်တွေလည်းသူမြင်မက်တယ်ပေါ့နော်ပြောမဲ့ဆိုလို့ရှိရင်တော်တော်လေးကိုမှကြမ်းတယ်ပေါ့နော်သူ့ရဲ့ဖြစ်စဉ်ကြီးကအားကြောင့်မလို့နောက်ပိုင်းမှာတော့သူပေါ့နော်သူအထက်လန်းမော်ပလာနဲ့မတွေ့ခင်ဂျားလေးမှာပေါ့နော်အထက်လန်းဆရာတောင်းနေပွားပြီးသူတွေ့ခဲ့သေးတယ်တဲ့ကုမီတွေ့နေရတယ်ဒါအထက်လန်းဆရာပေါ့နော်ဒီအထက်လန်းဆရာကိုလည်းပေါ့နော်ဒါသူငယ်ချင်းတယောက်ကညွှန်ပြလာပေါ့နော်ဒီမှာသွားပြီးတော့ကုသကြည့်ပေါ့နော်နင်ကူဖြစ်နေတဲ့ဟာလေးပေါ့နော်အဲဖုန်းကြီးမှာလောက်ပြီးလဲနောက်ပိုင်းမှာပေါ့နော်အဲလိုမျိုးဝင်ပုကတ္တလေးခန်းတာဖြစ်တဲ့ခါမှာဒီအထက်လန်းဆရာစီကိုသူငယ်ချင်းတယောက်ကခေါ်လာလို့သူကရောက်လာလာပေါ့နော်ဒါလာပြီးတော့ကုသလာအဲဒီဗီယိုမှာတန်းကိုဘယ်လိုရိုက်ပြရလဲလို့မော်ပလာမိတဲ့ခါမှာတော့ပေါ့နော်ဒါတူတူသွားတဲ့ပေါ့နော်သူ့ရဲ့သူငယ်ချင်းကတဲ့ဒါဝင်ပူးတဲ့ခါကျလို့ရှိရင်အမတ်တရဖြစ်အောင်ဆိုပြီးတော့ပေါ့နော်ဗီယိုမှာတန်းလေးရိုက်ထားလာအဲ့ဒီမှာဆိုလို့ရှိရင်ကုသပေးတာပေါ့နော်သူတို့အပါဝင်တခြားလာပြီးတော့ကုသရဲ့လူတွေတဲ့အများကြီးပဲရှိတယ်တဲ့အဲ့မှာသူကုလုံးကဆိုလို့ရှိရင်တကောလုံးကိုပေါ့နော်နာကျင်ပြီးဆက်ဆက်ဆက်အဲ့လိုတုံနေတာကိုပေါ့နော်ခံစားရတယ်တဲ့တော်တော်မှအဲ့ပေါ့နော်ခံစားရတယ်တဲ့အဲ့မှာပွားပြီးတော့ကုတဲ့ခါမှာပေါ့နော်ဟိုမော်ပလာမေးတာပေါ့နော်ဘာပြောလိုက်လဲတဲ့ဆရာပေါ့နော်ဆရာကဘာပြောလိုက်လဲဆိုတော့ပေါ့နော်နင်းစီမှာဝင်ပူကတ်နေတာကတဲ့ဟိုတရဲမှာလို့ပြောတယ်ပေါ့နော်အမော်ဗလာမေးတာဘာပြောလိုက်လဲတဲ့အဲ့ထိုင်လန်းဆရာနင်းစီမှာဝင်ပူကတ်နေတာကတဲ့တရဲမှာဖြစ်တယ်တဲ့အဲ့တော့ကြာမနင်းကိုပြန်ပြီးတော့နှောက်ရှက်နေတာပေါ့နော်အဲ့အဲ့လိုပြောတယ်ပေါ့နော်ဒါပေမဲ့သူ့ရှိမှာသွားကူတော့လဲမတတ်တာဘူးတဲ့နော်မတတ်တာဘူးဒီတိုင်းပဲပေါ့နော်ဖြစ်နေတယ်ဘာမှထူးခြားမှုမရှိဘူးပေါ့နော်သူကတော့ပြောလိုက်တယ်ပေါ့နော်နင်းကိုစီမှာဝင်ပြီးတော့ပူကတ်နေတာတရဲမှာလေပေါ့နော်အဲဝင်ပြီးတော့နှောက်ရှက်နေတယ်လို့ပဲပြောတယ်တဲ့အဲပြီးတော့ပေါ့နော်သူအဲ့မှာသွားပြီးတော့ကုကဲတော့ဆိုလို့ရှိရင်ပေါ့နော်သူဘလို့ဖြစ်လဲဆိုတော့ဟိုသူ့ကိုသူတော့မမှတ်မိတဲ့အနေအထားဖြစ်သွားတယ်ပေါ့နော်ဘလို့ဆိုလို့မျက်နှာတစ်ခုလုံးပေါ့နော်မျက်နှာတစ်ခုလုံးမဲတဲ့ပြီးတော့ပေါ့နော်မျက်နှာတစ်ခုလုံးမဲတဲ့ပြီးတော့ကိုယ့်ရုပ်ကိုယ်တော့မမှတ်မိဘူးတဲ့အဲ့လိုမျိုးဖြစ်ပြီးတော့သူဝင်ပူးတာပေါ့နော်အဲမျက်နှာလေးအင်းဆုံးမဲတဲ့လာတယ်ပြန်မှာကိုယ့်ရုပ်အင်းကပြောက်ပြီးတော့ပြန်မှာပြီးရင်ဝင်ပူးတော့လာပဲဝင်ပူးတဲ့ခါတိုင်းနဲ့ကိုယ့်ကိုယ်ကိုယ်တော့မမှတ်မိဘူးပေါ့နော်ဘာမှအဲ့အဲ့လိုမျိုးဖြစ်တယ်ပေါ့နော်အဲပြီးတော့လည်းသူကမော်ဘလာတခုကျွန်တော်ကြားဘူးလားတဲ့တရားသံနေနားထောင်လို့မရဘူးဆိုတော့ဟုတ်လားတဲ့အဲ့လိုမေးတာပေါ့နော်ဟုတ်တယ်တဲ့အဲတရားသံနေပေါ့နော်ပြောမလို့တရားသံနေဖုန်းကြီးပေးတရားနာတဲ့အတန်မျိုးတွေပေါ့နော်ကြားလို့ရှိရင်သူမခံစားနိုင်ဘူးတဲ့အဲ့လိုမျိုးဖြစ်တန်ဒီကြားလို့ရှိရင်ဝင်ပုကတ်လာဘူးပေါ့နော်အဲအဲ့လိုပြောတာအဲဒါဆိုရင်တဲ့မော်ဘလာသူစန့်ကြည့်မယ်ပေါ့နော်အဲ့ဒါကြောင့်မော်ဘလာအမှသူဖုန်းထဲမှာရှိတဲ့တရားတွေဖွင့်ပြီးတော့အဲ့ခုပေါ့နော်တစိတရဲ့ပုကတ်ခံရတဲ့ကောင်မလေးကိုနားထောင်ခိုင်းတာပေါ့နော်ဒီနားထောင်ခိုင်းတဲ့ခါမှာဘလို့ဖြစ်လာမလဲဆိုတာကိုကျွန်တော်တို့အတူတူကြည့်လိုက်ရအောင်နော်တလို့ဒီပညာရက်တရားလည်းတော်တော်လေးစမ်းကြည့်တယ်ဗျာနော်လိုက်လို့တော့မမီဘူးဖြစ်လိုက်လို့ရှိရင်လည်းအစမ်းကြီးတွေပဲဈေးရောက်ကောင်းတဲ့အဆောင်တော်မှလည်းလုပ်လို့ရတယ်နော်
ညံ့ထိုင်ရလာပါတော့ဟိုဟာဟိုဟာအထာမကြဖြစ်လာပြီပါတော့သူပြောတာတေချာနားထောင်နဲ့တေချာနားထောင်နားထောင်နေပို့ပို့ပြီးတော့စိုးလာနေပါတော့မြင်တွေ့တဲ့အတိုင်းပဲဒါမှမဟုတ်လားနဲ့သူ့ရဲ့အဖွဲရလူတွေပေါ့နော်အဲပရေကျိုးတွေအားလုံးပေါ့နော်ဆင်လိုက်တော့တဲ့ပရေကျိုးတွေပေါ့နော်ကောင်မလေးကိုထုတ်ပြီးပို့ပရေကျိုးတွေပါဆင်လိုက်တော့တဲ့တော်တော်လေးကိုမှထုတ်ယူရတယ်ဗျာတော်တော်လေးအဲကြောက်ဖို့ကောင်းတယ်သူဒီဝင်တဲ့တရေရလေမဟုတ်လားအဲပရေကျိုးတွေအကုန်လုံးပတ်သက်ပြီးတော့တားနေရမှာနော်အတရားကိုလည်းသူနားထောင်ခိုင်းတာလားသူဝင်မြန်မြန်ပူးအောင်လို့ပေါ့နော်သူကတရားတန်ကြားရင်မခံနိုင်ဘူးလေပူးတာဝင်ပြီးတော့အဲမကောင်းဆိုပါเนี่ยตะโชจ๋าจนเราก็ပြောတယ်ဗောเนาะအတန်လေးတွေထည့်ပေးပါကျွန်တော်ထည့်လို့ရတဲ့ညလေးထည့်ပေးထားတယ်ဗောเนาะထည့်လို့မရတဲ့ညကြတော့ကျွန်တော်အတန်ဖြောက်ထားတယ်ဗျဘာဖြစ်လို့လဲဆိုတော့ကျွန်တော်ကမဝင် channel တွေရဟိုတစ်ဆင့်ပြန်ယူရတဲ့အခါမှာဗောเนาะနောက်ကအတန်တွေပါလို့ချင်းလုံးဝအဆင်မပြေလို့ဗောเนาะအဲ့မှာဗောအော်နေပြီသူတော်တော်လေးကိုခံစားနေရတယ်ကျောကြောက်နေတဲ့ပုံစံပဲเนาะမော်ပလာအဲ့လိုမျိုးလုပ်တဲ့အခါမှာကြောက်ပြီးတော့သူတပတ်ကိုအတင်းတိုးနေအောင်ကဲကျွန်တော်အမအတန်လေးကိုထည့်ပေးထားရယ်เนาะမော်ပလာကိုနှင်ထုံနေတာရိုက်ထုံဝင်ပူးနေတဲ့တရဲမာနဲ့မော်ပလာနဲ့တော့တွေ့ပြီပေါ့ကွာကြောက်စရာကြီးနော်မော်ဘလာကိုပြန်ရိုက်အဲလားဟိုဟောလာကြီးကကြောက်စရာကြီးပြေပြေရည်လေးလောင်းချတာပါမော်ဘလာပြေရည်လေးလောင်းချပြေဘာဒီအော်မဲမသူပိုက်ပိုက်ပိုက်ပိုင်နဲ့ဟိုမော်ဘလာကိုသွားခိုင်းတာပေါ့နော်ထွက်သွားခိုင်းတာပိုက်ပိုင်လို့ပြောတယ်တလုံးနိုင်ငံမှာဖြစ်လိုက်လို့ရှိရင်အစမ်းကြီးတွေပဲနော်တရေတွေဟာတရေမာလေးရောတရေထီလေးရောစုံနေရောအဲမော်ဘလာပြောတာပေါ့နော်ဒီနီးတွေနဲ့လောက်တာတော့မကောင်းပါဘူးတဲ့နော်အောက်လန်းပညာခိုင်မသိလို့ရှိလို့ရှိရင်ဒါလုတ်ပေးတဲ့ဆရာလည်းကဲနေတာလေးပါလေဖြစ်ရင်လည်းဖြစ်မှာပေါ့နော်ဒါမော်ဘလာဒါတော့ထဲမပြောပါဘူးအဲ့ဖုန်းကြီးကိုပေါ့နော်ကျွန်တော်အမြင်ပေါ့နော်အဲ့လိုမျိုးလုတ်တဲ့ခါမှာပေါ့နော်ဟိုကန်နေလို့ကိုယ့်ဘက်ကဖြစ်နေလည်းဖြစ်မယ်ပေါ့နော်အဲ့ဟိုအဆောင်အင်းနဲ့မတည့်တာလေးလည်းဖြစ်မယ်ပေါ့နော်ဖြစ်လို့ကုလို့ခံစားရပြီဆိုလို့ရှိရင်ဘာမှဟိုပါပေါ့နော်ဟိုလုတ်မရဘူးပေါ့နော်ကိုယ်ပဲခံစားရတာပေါ့နော်ဒါကိုယ်ပဲဒုက္ခရောက်တာပေါ့နော်ဈေးရောင်းကောင်းတာမကောင်းတာအသာထားအဲ့လိုမျိုးတွေမလုတ်သင့်ဘူးပေါ့နော်မော်ဘလာအဲ့လိုပြောတာကအဆောင်တိုင်းနဲ့ကောင်းတာမဟုတ်ဘောเนาะကိုနဲ့ဟိုအသားစားတာတဲ့တဲ့အဆောင်ရှိတယ်မယ်မရှိကြလေးလည်းရှိတယ်ဘောเนาะဒါပေမဲ့မကူမော်ပလာပြောနေတာကတော့အဆောင်ဆိုလာကတော့ဘောเนาะဒီလိုမျိုးအစီရင်နဲ့လုပ်တဲ့အဆောင်တွေဆိုလာတာကတော့မကောင်းတဲ့အဆောင်ရောင်တွေကများတယ်ဘောเนาะဒါမပြီးသေးဘူးထပ်ထုတ်အောင်မတော်တော်လေးကိုထုတ်ယူပါအဲ့သူရှိမှဝင်နေတာကပေါ့နော်တရေမလာတော့ဟုတ်တယ်ဒါပေမဲ့တရေမတယောက်တည်းမဟုတ်ဘူးပေါ့နော်တရေမနှစ်ကောင်ပေါ့နော်နှစ်ယောက်ပေါ့အဲဝင်နေတာပေါ့နော်ဥမာကြောမှလည်းထိုးထားတဲ့ဟာလေးအင်းလေးအဲကိုထိုးပွားထိုးတဲ့အချိန်မှာစိတ်အားငယ်လို့ပဲဖြစ်ဖြစ်ပေါ့နော်အဲထိုးပေးတဲ့ဆရာသမားကလည်းဥမာဆိုလို့ရှိရင်ဒါသမားကြီးတိတ်ခါရောပားနေတဲ့အချိန်မှာဥမာဘောကျင်းတီလာနည်းနည်းအဲဖောက်ပြက်နေတဲ့အချိန်တွေမှာဆိုလို့ရှိရင်လို့ရှိရင်အထိုးတဲ့လူလေးခံရတယ်ပေါ့နော်အောက်ကထိုးတဲ့လူကန်နေတာပေါ့နော်ဒါစေးမအောင်ဖြစ်တာပေါ့နော်လူကျင်တဲ့အတိုင်းမဖြစ်ဘူးပေါ့အဲဒါမှဒီလိုမျိုးတွေလောက်တာကလုံးဝကိုအန်တီရကြီးတယ်ပေါ့နော်မလုံးတင်ဘူးတဲ့တဲ့ဈေးရောင်းကောင်းချင်လို့ချင်းစူးစမ်းပါเนาะသူများတွေဘယ်လိုဈေးရောင်းလဲအဲ့အတိုင်းတမအာဒီဝါကြကြနေပဲစူးစမ်းပါเนาะဒီဖြက်လန်းနေပြီးတော့အောင်မြင်ချင်လို့မရဘူးပေါ့เนาะဈေးရောင်းကောင်းချင်လို့မရဘူးအဲ့လိုမျိုးတွေလုပ်ပဲဆိုလို့ချင်းအခုလိုမျိုးတွေအဲခံစားရတာပေါ့เนาะမဟုတ်လားအဲ့လိုပြောတာခွေးဦးနီကဘူးသူလိုဖြစ်နေဟိုက
တရဲမှာနှစ်ကောင်ဆိုတော့ထုတ်ရတာတော်တော်လေးခက်တယ်ဗျာတော်တော်လေးလက်ကြတယ်ဖြစ်နိုင်တယ်เนาะတရဲမှာမလို့နေမှာကတယ်ဟိုမှာတရဲမှာချမ်းနေတာလားပူတာလားမော်လာပြောဒါဖြက်လန်းနီးပဲပေါ့နော်ဖြက်လန်းနီးလိုက်တဲ့လူတွေခံရတာပဲတဲ့ဖြက်လန်းနီးနဲ့မလိုက်နဲ့ပေါ့နော်အကိုကစီးပွားရေးအောင်မြင်ခြင်းနဲ့ဈေးရောင်းကောင်းခြင်းနဲ့ဆိုလို့ရှိရင်ဈေးရောင်းကောင်းအောင်လုပ်နေတဲ့စူးစမ်းနေတဲ့သူတွေအောက်ခြေရပြီးတော့ဘလို့ဟိုစတင်ပြီးတော့စူးစမ်းလဲဒါလေးကိုလေ့လာပေါ့နော်ချမ်းသာတဲ့သူတွေကိုကြည့်ပေါ့နော်သူတို့ဘလို့စူးစမ်းပြီးတော့အောင်မြင်လာလဲဆိုတာကိုကြည့်ပေါ့နော်ဒီဖြက်လန်းနီးနဲ့တွားပြီးတော့မလိုက်နဲ့ပေါ့နော်ဖြက်လန်းနီးနဲ့လိုက်ပဲဆိုလို့ရှိလို့ရှိရင်ဒုက္ခအကြီးကျယ်တွေ့လာပဲပေါ့နော်ဘယ်နယ်ပဲမှာပဲဖြစ်ဖြစ်ပေါ့နော်သူကတော့ဟာကြည့်နေတဲ့သူ့ရဲ့ပေးသက်တွေကိုဆုံးမစကားပြောတာပေါ့နော်ဒီ online scene နဲ့လုပ်ပြီးဆိုလေရမကောင်းတဲ့ဘက်ပဲသွားတာပေါ့နော်တစ်ချိန်ကျရင်တော့ခင်ရမှသိကြတယ်တဲ့အခုဆိုလို့ရှိရင်ဈေးရောင်းကောင်းတာမကောင်းတာတော့မသိဘူးပေါ့နော်အခုလောလောဆယ်ဆိုတဲ့အမြင်နဲ့အတိုင်းပဲပေါ့နော်သူဆိုရင်တော်တော်လေးဟိုမှာခံစားနေရပြီပေါ့နော်ဆိုလို့ရှိရင်ခံစားနေရတာဆိုလို့ရှိရင်လင်းနေလောက်ရှိနေပြီပေါ့နော်ဒီလိုမျိုးဝင်ပုကတ်တာကိုခံစားနေရတာအဲသူနဲ့တွေ့တာအခုမှပေါ့နော်မတွေ့ခင်တော့ဆိုလို့ရှိရင်နှစ်တော်တော်ကြာကြပေါ့နော်လေးနေလောက်တတီကိုသူခံစားနေရတာဝင်ပူလိုက်ပေါ့နော်ပျောက်သွားလိုက်အဲအလုပ်လုပ်လိုက်အလုပ်ပဲမကြာခဏဝင်ပူလိုက်အဲ့လိုပဲဖြစ်ဖြစ်နေတာပေါ့နော်အခုဆိုရင်တော့သူကျွန်တော်ပေါ့နော်အပြီးပြက်လောကိုဟိုထုတ်ပေးလိုက်ပဲပေါ့နော်သူဘယ်လိုပြောရလဲကူမော်ဗလာသူထုတ်ပြီးလို့မာမရှိတော့ဘောเนาะသူမော်ဗလာကူကမာဒီကိုမှားနေတာကတော့အဲကူဘောเนาะသူ့ကိုကျွန်တော်တို့ရဲ့ဒီဂေဟာမှာပဲထားထားအောင်ပဲဘောเนาะတိတ်ပြီးတော့စိတ်ချရတဲ့အစီအနေတော့မဟုတ်သေးဘူးအဖះနေဟိုကြော်ွားကမှာပဲဘောเนาะသူအိမ်ကိုပြန်ခိုင်းမယ်ဘောเนาะကူသူ့ရဲ့ဆောက်ရှောက်ရေးဂေဟာကိုသူခေါ်ရမယ်ဘောเนาะဒီတိုင်းနေပြန်ခိုင်းလို့မရသေးဘူးဘောเนาะဒီကြောတွင်းမှာသူဘဲမှာသွားလို့မရဘူးဒီတိုင်းမှာဒါကြောင့်မလို့သူကနည်းနည်းကြည်အောင်မယ်ဘောเนาะသူကုထားတဲ့လူနာပဲသူအဲ့လိုမျိုးပြောလာအဲကူကစားပြီးတော့သူဘာမှခံစားတော့ဝင်ပုကတ်တာလေးကိုတဲ့မခံစားတော့ဘူးတဲ့အဲ့လိုမျိုးတွေလုံးဝမလုပ်တဲ့ပေါ့နော်သူလည်းတော်တော်လေးဟိုမှအာသင်္ကန်းစာရသွားမယ်လို့ထင်မယ်ပေါ့ပေါ့နော်နောက်တားရသွားမယ်လို့အဲထင်မိတယ်ပေါ့နော်နောက်လူတွေလည်းဒီလိုမျိုးပေါ့နော်ဈေးရောင်းကောင်းဆိုပြီးတော့တဲ့အဆောင်အယောင်တွေကိုမလုပ်နဲ့ပေါ့နော်အဲ့အဆောင်အယောင်တွေကလည်းတဆင့်ပေါ့နော်ဟိုအဆောင်အယောင်တွေကိုကိုမြင်ရလာမလို့ပေါ့နော်ဒီဆရာကဟိုကိုကိုဈေးရောင်းကောင်းလုပ်ပြီးဒီထားလိုက်ပေါ့နော်ဒီထက်မှဘာလိုမျိုးဟိုမကောင်းတဲ့မောင်လောကသားကြီးထဲတွင်းမျိုးလုတ်ပြီးလဲဆိုတာကိုမသိဘူးပေါ့နော်တကယ်လို့ကိုကန်နေတဲ့အချိန်ကြလို့ရှင်အဲ့ဒါတွေကကိုပြန်လဲပြီးတော့ဒုက္ခပေးတယ်ပေါ့နော်နောက်ဆိုရင်ဘဝတွေပြတ်တဲ့အထိကိုဒုက္ခပေးနိုင်တယ်လေဘူးဆိုလို့ရင်းနေပေါ့နော်သူလို့ဆိုရင်လင်မယားတွေလုံးဝကွဲပြဲပြီးတော့တယောက်တည်းနေရာကြီးဖြစ်သွားတဲ့အထိကိုမှဒုက္ခရောက်သွားတယ်ပေါ့နော်ဒါကြောင့်မလို့အားလုံးပဲပေါ့နော်ကိုနီးကိုဟာနဲ့ပဲစူးစမ်းပါပေါ့နော်အဖြစ်လဲမလိုက်ပါနဲ့လို့မော်လာပြောသွားရင်သူ့ရဲ့အစီအစဉ်တွေကိုရနာလိုက်တာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့တင်ဆက်မှုတွေကတော့ဒီလောက်ပါပဲခင်ဗျအဲကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိအောင် like ပါကြည့်ရှုပေးကြတယ်ကျွန်တော်ရဲ့ border တောက်စီတိုင်းကိုလည်းအထူးပင်ကျေးဇူးတင်ပါတယ်ခင်ဗျနောက်နေ့မြန်မာလည်းအရန်ဘုံမှာစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုတွေကိုကျွန်တော်စုစည်းပြီးတော့ပြန်လည်ရောက်ရှိလာပါအောင်ပါခင်ဗျဒီညတော့အားလုံးပဲ good night ပါခင်ဗျကောင်းသောညလေးဖြစ်ပါစေ